မဝဆုံကြရလေအဲ့လိုမျိုးကိုနဲ့အရင်မလိုက်တလို့ခံစားရရပေါ့နော်မလိုက်ဘူးဆိုတော့ကိုကလည်းအဲ့လိုမျိုးဟိုတွယ်တွယ်ဟိုတွယ်လေးတွယ်ထဲမှာမပါဘူးပေါ့နော်အရင်ရှိရှိပေါ့အဲ့လိုမျိုးပမေကက်ကက်ဆိုတော့မြမဝဆုံဝေးလိုက်ထိတ်မလိုက်ဘူးပေါ့နော်အဲ့တော့နောက်တိုင်းဝဆုံလေးပို့ပြီးတော့ဝေးဖြစ်ပါရဲ့ဟုတ်ကိုနဲ့လိုက်ဖက်တဲ့ဟာပေါ့နော်ဟုတ်ချစ်တခုလည်းမျိုးလုံးစုံမိပြီးတော့ချစ်လို့မရအောင်ဆိုတော့လေအခုနောက်ပဲအုံနောက်လေးလည်းအုံနောက်လေးနဲ့လည်းချစ်ပြတယ်နှလုံးသားနဲ့လည်းချစ်ပြတယ်နှလုံးသားနဲ့ချစ်တဲ့အခါကျအုံနောက်နဲ့ထိန်းတယ်အုံနောက်ချစ်တဲ့အခါနှလုံးသားနဲ့ထိန်းတယ်ပေါ့အဲ့လိုမျိုးပြောတာလာပြောမဲ့လူလည်းမရှိဘူးလာပြောမဲ့လူစေဗန်ကလည်းလာအဲ့လိုလာပြောမဲ့လူလည်းမရှိဘူးနော်အေးဆေးပါပဲဆိုမဲ့အေးဆေးနေတတ်တယ်လို့ရမယ်စကားပြောလူလည်းမရှိဘူးကောက်ကူပဲတကယ်ချင်းနေဖြစ်တမ်းဖြစ်တာမရပါဘူးဟုတ်ပါပါဟုတ်ဒါမတ်ရွှေလာဝန်းပေါ့နော်သူ့ရဲ့ဝတ်စုံလေးပေါ့သူ့ရဲ့ creation လောက်ထားတဲ့ဝတ်စုံလေးဆိုတော့အရန်ချက်တည်ရှိပြီးတော့အရန်လှနေပါတယ်လို့ပြီးတော့ဒီအနီရောင်ဝတ်စုံလေးဆိုတော့ခါမမွေးဘူးပေါ့နော်အမြဲဟိုရှုပ်ရှောင်ရဲ့ဖြူရောင်ရွှေရောင်အဲ့လိုမျိုးပေါ့နော်ဟိုအမြဲလည်းအဲ့လိုဝေးရတာဆိုတော့ဒါဒီက first time ပေါ့နော်အရန်လည်းရေကုန်တယ်ပြီးတော့ elegant ဆိုတာနန်းလန်းဆန်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့အရန်ရေကုန်နေပါတယ်ဟုတ်အရန်နန်းဆန်သွားတာပေါ့နော်ပြီးတော့အဝတ်ဆောင်ဝတ်ဆောင်ရောပြီးတော့အယောင်လေးရောပေါ့နော်တွဲဖက်လိုက်တဲ့အချိန်မှာလေအရန်ကိုပိုးရင်ခုန်သွားတာပေါ့နော်အနီရောင်တစ်ခါမှမဝေဘူးဒါ first time ဆိုလေဟုတ်မရှူလောင်ဝဲကတော့အများနဲ့ပေါ့နော်သူရဲ့ဝတ်ဆောင်တွေကလောကရီးရှင်းအပြည့်နဲ့ပေါ့နော်အမိုက်စားရည်ကြီးပဲဆိုတော့စပါမမမဟုတ်ပါဘူးတခြားအမရည်ညီမလေးတွေလည်းအများကြီးပေါ့နော်လောကရီးရှင်းစမ်းလေးနဲ့တွေ့ရမှာပါဟုတ်ကိုကြတော့ကမန့်ကကြတော့လေပို့ပါဦးရကြိုက်တယ်ပေါ့နော်အမြဲအကျဉ်းသွားရင်ကို့အတွက်ပို့ပါနေမှာပေါ့နော်နည်းနည်းအဲ့လိုမျိုးစိတ်မဖြစ်တဲ့ပုံစံမျိုးပေါ့နော်မလုံးမကြုံပုံစံမျိုးဆိုတော့ဟိုသွားရအဆင်မပြေဘူးနော်ဟိုရှက်တယ်လို့တီရှက်တယ်အဲ့လိုတော့ဖြစ်တာပေါ့နော်အဲကြောင့်တီရှက်တော့ဘာမှမတူဘူးအဲ့လိုမျိုးဝေးဖြစ်တာများပါတယ်ဟုတ်ဟုတ် free time ပို့ကြိုက်တယ်ပေါ့နော်ဟုတ်တယ်အမပြောလို့ပဲကိုရစိတ်ပေါ်မူတည်ပြီးတော့ဝစားလဲပြောင်းလဲသွားရပေါ့နော်အရန်ကို free time ကြိုက်ပါရပြီးတော့အရန်ဟိုဆက်စီအရန်ဝတ်ချင်တဲ့ခါဆိုလဲလုံးဝဝတ်ချပလိုက်တယ်ပေါ့နော်အဲ့လိုမျိုးစိတ်နဲ့ဆိုင်ပါရဲ့ဟုတ်ဖော်မင်းတို့ကြောင့်အများတဲ့ပေါ့နော်ဒီလိုမမင်းလာဝတ်စုံတို့မျိုးဝတ်စုံနေရကြတော့အများနဲ့ဝတ်နေရတာဆိုတော့လေအဲ့လိုမျိုးစိတ်ကူးရင်တော့မရှိတော့ဘူးပေါ့နော်အရင်တော့ပထမဆုံးဘော်ဒီအနည်းငယ်ဆက်လုပ်တော့ဆိုတော့စိတ်ကူးရင်တော့ဟာဒါလေးအရန်မိုက်တယ်လိုလေးဆိုရင်ငါမင်းလာဆိုလိုမျိုးစောင့်ကျင်တယ်ပေါ့နော်အခုတော့မရှိတော့ပါအခုကတော့ရိုးသွားပြီပေါ့နော်ရှိပါအောင်အရင်တော့ရှိခဲ့ဘူးတယ်ပေါ့နော်အခုကတော့မရှိတော့ဘာဖြစ်လို့လဲဘိုးဆောင်တွေကဝေးကအများနဲ့ရှိုးပွဲတွေအများရှောင်နေရလူပုံစံမျိုးရှောင်နေရတော့လေအဲယူသွားပါပြီအနောက်တိုင်းပုံစံပိုကြိုက်တယ်ဟုတ်ဘယ်လိုလုပ်လို့လဲကိုယ်စိတ်ကလာကြအဲ့ဒါကြတော့မြန်မာဝတ်စုံကြရလေအဲ့လိုမျိုးကိုနဲ့အရင်မလိုက်တလို့ခံစားရရပေါ့နော်မလိုက်ဘူးဆိုတော့ကိုကလည်းအဲ့လိုမျိုးဟိုတွယ်တွယ်ဟိုတွယ်လေးတွယ်ထဲမှာမပါဘူးပေါ့နော်အရင်ရှိရှိပေါ့လိုမျိုးပမေကက်ကက်ဆိုတော့မြန်မာဝတ်စုံဝေးလိုက်ထိတ်မလိုက်ဘူးပေါ့နော်အဲ့တော့နောက်တိုင်းဝတ်စုံလေးပို့ပြီးတော့ဝေးဖြစ်ပါရဲ့ဟုတ်ကိုနဲ့လိုက်ဖက်တဲ့ဟာပေါ့နော်ဟုတ်အဲ့လိုတော့မရှိပါဘူးကိုစိတ်ပေါ်မူတည်ပြီးတော့ပြောင်းလဲသွားတာပေါ့နော်ကိုဒီနေ့ဒီဟာစဉ်းစားထားရမယ်ကိုစိတ်နောက်တစ်မျိုးပြောင်းသွားတဲ့ခါကျရင်ဖြစ်ချင်မှဖြစ်တော့ရလိမ့်နော်ဟုတ်ဘယ်လိုပြောမလဲအဲ့လိုမျိုးစိတ်အားငယ်တဲ့အခါဆိုရင်တော့ကိုယ့်ကိုပြန်ပြီးတော့ဟိုအကောင်းဆုံးအဖြစ်ပြန်ပြီးစူးစမ်းရပေါ့နော်ကိုယ့်ကိုတော်တော်စဉ်းစားရဲဒါဒီလိုလုပ်တင်လားအဲဒီလိုလုပ်တော့မှားသွားဆိုတော့ဒါနောက်တစ်ခါကျရင်ပြန်ပြီးတော့ကိုဘယ်လိုပြန်ပြီးတော့ရက်တည်ရမလဲပေါ့နော်အဲ့လိုမျိုးတွေးတယ်ကိုယ့်ကိုတော်တော်ကို mindset မှာပဲဟိုကိုယ့်ကိုပြန်ပြီးအားပေးရပေါ့နော်ဟုတ်အဲ့လိုစပါမန်ကစိတ်ညစ်တဲ့ခါဆိုစိတ်ထဲမှာအဲ့လိုမြေတားတော့ယူညွတ်တာများပုံမှန်တိုင်းလည်းအများနဲ့လည်းစပါမန်မြေတားတော့အများယူတာကိုယူတော့အဲ့လိုမျိုးစိတ်ညစ်တဲ့ခါပဲဖြစ်ဖြစ်ဟိုဘာအကြောင်းပဲဖြစ်ကိုအဲ့လိုမျိုးအရာအဲ့လိုနဲ့ကနက်လောက်ပြီးတော့မြေတားတော့လေးပဲအများယူဖြစ်တယ်ဟုတ်ဘာမှမလုပ်ဘူးအေးချမ်းသွားတာတော့ကြိတ်ပါလားဟုတ်အေးချမ်းသွားတာကြိတ်ပါဟုတ်အခုချိန်ကျတော့ပုံမှန်ပါပဲဘာဖြစ်လို့ဆိုတော့ဟိုဒီ life time ဖြစ်သွားရင်တော့သူ့အဆူချိန်သွားတာဆိုတော့လေအခုတည်းကတော့ကိုကိုပုံမှန်ပဲရှိသေးတယ်လို့ထင်ပါတယ်ဟုတ်မရှိပါဘူးဘာလို့လဲဆိုတော့ဟိုကို့အတွက်ကရီးချစ်သူရီးသားဆိုတာကလက်ထက်ဖို့အတွက်ကကြောက်လည်းအများကြီးစဉ်းစားရမှာပေါ့နော်အမင်းကြီးတောင်နေလည်းအများကြီးစဉ်းစားဖို့လိုသေးရဆိုတော့ဒါအရန်အဝေးပါသေးတယ်ဟုတ်အိနောက်ဘက်ဆိုတော့ကို့ပေါ် 100% ကောင်းမဲ့လူပေါ့နော်အဆက်ဆက်ရ perfect ဖြစ်မဲ့လူမျိုးရွေးချယ်ဖြစ်မှာပါဟုတ်ဟိုအချစ်ကလည်းအုံနောက်လည်းဆိုင်တယ်နော်ဟိုဗာလဲအချစ်တစ်ခုလည်းမျိုးလုံးစုံမိပြီးတော့ချစ်လို့မရအောင်ဆိုတော့လေအခုနောက်ပဲအုံနောက်လေးလည်းအုံနောက်လေးနဲ့လည်းချစ်ပြတယ်နှလုံးသားနဲ့လည်းချစ်ပြတယ်နှလုံးသားနဲ့ချစ်တဲ့ခါကျအုံနောက်နဲ့ထိန်းတယ်အုံနောက်ချစ်တဲ့ခါနှလုံးသားနဲ့ထိန်းတယ်ပေါ့အဲ့လိုမျိုးပြောဟုတ်ဟုတ်ဟုတ်အစ်စေးပါပဲဟုတ်ပုံမှန်ပါပဲမရှိပါဘူးအချစ်ကအမြဲလမ်းဆန်းတယ်အချစ်သူမရှိသေးရပဲရှိရပေါ့နော်အမြဲအချစ်ကလမ်းဆန်းမှုပြိုနေသေးပါဟုတ်အာဒါကကောလာဟာလာပဲဟာအဲ့လိုမျိုးလာပြောမဲ့လူလည်းမရှိဘူးလာပြောမဲ့လူရှိစေဗန်ကလည်းလာအဲ့လိုလာပြောမဲ့လူလည်းမရှိဘူးနော်အေးဆေးပါပဲဆိုမဲ့အေးဆေးနေတတ်တယ်လို့ရမယ်စကားပြောလူလည်းမရှိဘူးကောက်ကူပဲတကယ်ချင်းနေဖြတ်တမ်းဖြစ်တာများပါဟုတ်အဲ့လိုမျို
လောက်ကလိုမျိုးရှုပ်ပွဲလေးရောက်ဖြစ်တယ်ပေါ့နော်ဇိုင်းတာရှုပ်ပွဲလေးရောက်ဖြစ်တယ်အဲပြီးတော့ပုံမှန် music video လေးရိုက်ဖို့ရှိတယ်အဲ့လိုမျိုးပေါ့ဟုတ်ကြညာလေးရိုက်ဖို့ရှိတယ်ဟုတ်